mi bong yan u jo yin myama nai ngan ma lu ngae ne hlet paung 100 win chin law ga mi bong myan ji ko le de ma si hlat lat pa pa si pya kha de do english de ga raw ma tant or laser chi chu kha ya do tu ga raw mi bong myan u jo yin da phit ba de mi bong myan u jo yin chang ko chan raw real life real story ga ni tin sat pe daw ma phit ba de bya မိဘုံရဲ့ဦးကျော်ရင်ဟာမြန်မာနိုင်ငံရဲ့ပထမဆုံးလေတရေဖြစ်ပါတယ်။တချိန်ကမြန်မာပြည်လုံးမှာဟိုးလေးတစ်ကြော်ထင်ရှားခဲ့ပြီးတဦးတည်းပေါ်ထွန်းခဲ့မှုတဲ့သူပါမြန်မာစာများသာတက်တော့ပုံဆွဲဆရာဘွားကနေပြီးမိဘုံမြတ်ကိုကျန်စီပြုတ်လို့ပြီး1953ခုကနေ1963အထိ10နှစ်တွင်မိဘုံမြတ်၅လုံးနဲ့အချိန်ပေါင်း59ချိန်မြောက်မြန်မာပြည်အနှံ့အပြားလှည့်လည်စီစဉ်ပြသခဲ့တာပါ။ဦးကျော်ရင်ကို 1989ခုနှစ်ပန်ဒလေးရောင်မှာဖွားမြင်ခဲ့ပါတယ်။မိဘများကတော့လက်သမားကြီးဦးရွှေဘွားနဲ့ဒေါ်မင်းရီတို့ဖြစ်ပါတယ်။မွေးချင်းခနဦးနဲ့ပစ္စမမြောက်သားပါငယ်စဉ်ကအောက်ရည်ဖြူကြီးရောဖုံးတော်ကြီးကျောင်းမှာပညာစည်းပုတ်ခဲ့ပြီးအစိုးရစစ်၄တန်းဝင်ရောက်ဖြစ်စွာအောင်မြင်ပါတယ်။ဉာဏ်ပညာထက်မြက်တဲ့မောင်ကျော်ရင်ကိုနယ်လက်ပညာဝန်ဦးထူးအောင်ကတွဲရှိသွားရကနေ ဒီကလေးပညာဆက်လက်သင်ယူနိုင်ဖို့ဆရာတော်နဲ့မိဘတွေကိုခွင့်ပန်ပြီးခေါ်တော့ပါတယ်။မောင်ကျော်ရင်ဟာတရမတန်းကိုပြင်မနာမျိုးမှအောင်မြင်ခဲ့ပြီးအလဲတန်းဆရာအဖြစ်အမှုထမ်းခဲ့ပါတယ်။အဲ့ဒီကာလကအင်္ဂလိပ်စာကိုကြိုးစားလေ့လာပြီးတော့ဝါသနာပါတဲ့ပုံဆွဲဆရာယာလူအတွက်စာမေးပွဲဝင်ရောက်ဖြေဆိုအောင်မြင်ခဲ့တာတဲ့။ဒီလိုနဲ့ဦးကျော်ရင်ဟာဒဝဲအထက်ကတည်းကပုံဆွဲဆရာဖြစ
နေထိုင်ခဲ့ပါတယ်။အဲ့ဒီတုန်းကသတင်းစာတွေမှာနိုင်ငံခြားလေရင်ပြတ်ကျမှုသတင်းတွေမကြာခဏပါရှိပါတယ်။ဥကြော်ရင်ကဆက်ပြတ်ပြီးလေရင်ထိုးကြသည့်တိုင်အောင်အကြကောင်းပြီးအသေးပြောက်နေမဲ့နီလန်းတွေကိုကြံစားခဲ့ပါတယ်။အဲ့ဒီနောက်သူဟာလေရင်ပုံစံငယ်တွေထုတ်လုပ်ဆန်းသက်ကြည့်ပါတယ်။ဒီသတင်းဟာသူရိယာသတင်းစာမှာပါလာပြီးတော့မြန်မာပြည်ဘီရင်ကန်ရုံးမှတဆင့်အင်္ဂလန်လေချောင်းကုမ္ပဏီတို့ကသူ့ကိုလေရင်ပုံစံရေးဆွဲပေးဖို့ဆက်သွယ်လာခဲ့ပါတယ်။လေရင်ကုမ္ပဏီနဲ့ဥကြော်ရင်တို့ကြားစာအဆက်အသွယ်ပြုလုပ်နေတော့ပထမကဘာစစ်ကြီးဖြစ်ခဲ့ပါတယ်။စစ်ကြီးပြီးဆုံးတဲ့အခါလေရင်ကုမ္ပဏီနဲ့လုံးဝအဆက်အသွယ်ပြတ်သွားပါတယ်။လေချောင်းကုမ္ပဏီဖျက်သိမ်းလိုက်လို့လည်းဖြစ်မယ်ထင်ပါတယ်။အဲဒီကာလတွင်ပုပ်ကိုကြီးတူကမြမအလင်းသတင်းစာမှာစောင်းမတစ်ပုဒ်ရေးသားခဲ့ပါတယ်။စောင်းမမှာဒဝဲကမောင်ကျော်ရင်ဆိုသူဟာလေရင်ပြန်လောက်တက်တယ်လို့ကြားခဲ့ပူပေမဲ့အခုခါတည်သလားရှင်သလားမသိတိမ်မြုပ်သွားရှာလေပြီလို့ရေးထားပါတယ်။ဥကြော်ရင်ကသူရဲ့သတင်းစာမှာပဲစောင်းပါနဲ့ပြန်လဲခြေပပါတယ်။ဥကြော်ရင်စောင်းပါမှာမိမိဟာလေရင်ပြန်လောက်တက်တယ်လို့မကြောပါဘူး။ကောင်းကင်မှာလေရင်ပြန်နေဆက်ပြတ်တဲ့အခါထိုးကြပျက်စီးခြင်းမရှိအောင်ပြုလုပ်နိုင်တဲ့နည်းကိုစာရေးသားခဲ့တာပါ။မြန်မာအချင်းချင်းအထင်သေးတာဟာဝမ်းနဲ့ပွဲကောင်းပါတယ်။အခုမိမိမသေးသေးလို့မိမိအစွမ်းကိုစောင့်ကြည့်စေလိုတယ်ဆိုပြီးပြန်လဲခြေပစင်ခေါ်ပါတယ်။ဥကြော်ရင်ဟာမိမိအစွမ်းကိုပြနိုင်ဖို့အတွက်အဘက်ဘက်ကစဉ်းစားပါတယ်။သူ့တက်ကလည်းဇေယျပိုင်း55နှစ်ရောက်နေပါပြီ။သူဟာပင်စင်ယူလိုက်ပြီးနောက်သူ့စိတ်ထဲမှာဆွဲလန်းနေတဲ့မိဘုံမြန်စီပြီးစွန်စားဖို့အကြံစီကိုစတဲ့အကောင်းထဲပေါ်ပါတယ်။ဦးကျော်ရင်ကပထမဆုံးမိဘုံမြန်ပုံစံထုတ်ပါတယ်။အဲဒီနောက်တပည့်လက်သားတွေနဲ့တူဇာတိပင်တလဲရော်ကိုတွားပြီးအတောင်80ရှိတဲ့ပိတ်အုပ်ကြီး24ဦးကိုတုံးပြီးမိဘုံမြန်ကြီးချုပ်ပါတယ်။မိဘုံမြန်ကြီးပြီးဆိုရတဲ့အခါမိဂိုမိုင်းနဲ့တွင်းကြီးတော့အမြင့်တောင်30လုံးပတ်အတောင်100ရှိပြီးထမ်းပင်ထိပ်ဖြားကမြင့်ပြီးရုံးကံမှုကောင်းကောင်းတွေ့ရပါတယ်။ဒါပေမဲ့သတင်းကပေါက်ကြားသွားတာကြောင့်တဝက်အရေးပိုင်ကဦးကျော်ရင်ကိုမိဘုံမြန်မစည်းဖို့တားမြစ်ခဲ့ပါတယ်။ဦးကျော်ရင်ကထပ်မံခွင်တောင်းပြန်လည်းမရပါဘူး။ဒါကြောင့်တင်းနှိုင်းတိုင်းမင်းကြီးကိုခွင်တောင်းပြန်ရလည်းမရပါဘူး။နောက်ဆုံးမြမပြည်ဘီရင်ကန်ကိုအကျိုးအကြောင်းပြပြီးခွင်တောင်းပါလေ။ဘီရင်ကန်ကခွင့်ပြုတဲ့အတွက်1929ခုနှစ်မတ်လမှာတဝဲမြို့ချက်စားပြင်ရက်လက်ကွေးမြို့မှာမိဘုံမြန်စီဖို့ပြင်ဆင်ပါတယ်။အရေးပိုင်ကိုတိုင်ဦးကျော်ရင်ကိုမိဘုံမြန်စီမနေရမော်တော်ကားနဲ့ခေါ်လာပါတယ်။မိဘုံမြန်ကြီးဟာမှိုင်းဝပြီးစမ်းကြိုးတွေကိုဖျက်ပေးလိုက်တော့မိဘုံမြန်အဝတန်ချောင်းခွေမှာချီနှောင်ထားတဲ့ကြိုးရက်နဲ့ဆက်သွဲထားတဲ့တံပါးတန်းကိုကိုင်ပြီးဦးကျော်ရင်ဟာမိဘုံမြန်နဲ့အတူမိုးကောင်းငင်ထက်ကိုတစားတစားမြင့်တက်သွားပါတယ်။ပရိသတ်တွေကလက်ခုပ်အောပါတီးပြီးတော့အော်ဟစ်အားပေးနေပါတယ်။မိဘုံမြန်ကြီးဟာနှစ်မိုင်ခန့်ထိမြင့်တက်သွားပြီးချက်စားပြင်ရက်ကလည်းတမန်ခန့်ကွာဝေးတဲ့နေရာကိုပြန်ကျလာခဲ့ပါတယ်။မိဘုံမြန်ဦးကျော်ရင်တင်းမှာမြမတပြည်လုံးပြန့်နှံ့သွားခဲ့ပြီး1930ပြည့်နှစ်မှာရန်ကုန်မြို့ National Sporting Club ရဲ့ကြီးကြပ်မှုနဲ့ကံတော်ကြီးအလေကျောင်းမှာလည်းမိဘုံမြန်စီးပြခဲ့ပါတယ်။မိဘုံမြန်ကြီးတက္ကသကျိုးတွေလှုပ်ရမ်းနေတော့ဦးကျော်ရင်ဟာတစ်ပင်တစ်ကိုင်းနဲ့ရိုက်မိပါတယ်။တစ်ပင်တစ်ပင်ရဲ့အကိုင်းမှာဆွဲခိုကြံရင်ခါသက်သာအသက်ဘေးမှာလွတ်မြောက်ခဲ့ရပေမဲ့တစ်ကိုင်းပဲ့ကျတာကြောင့်အောက်ခြေခွန်းကျောက်တုံးနဲ့ထိခိုက်မိပြီးဒဏ်ရာအနည်းငယ်ရသွားပါတယ်။ဒီဖြစ်ပျက်ကိုသတင်းစာမှာဖော်ပြတော့ဦးကျော်ရင်က
အနာပြောင်းရင်ထပ်ပြီးစီးပြမယ်လို့ဂရီပြုခဲ့ပါတယ်။အဲ့ဒီနောက်ရန်ကုန်မြို့မှာ၃ကြိမ်နဲ့တန်းအောင်မြင်စွာစီးပြပါတယ်။ရရှိသမျှငွေအလုံးကိုလည်းကုန်ကြဆဲကိုနှုတ်ပြီးမြို့မှာကြောင်ဆောက်လို့ရန်ကုန်ငွေကိုလှူဒန်းခဲ့ပါတယ်။1934မှာဗိတ်မြို့မှာမိဖို့မြန်စီးနင်းပြသခဲ့စဉ်လဲပင်လယ်ပြင်တွင်ပြိုက်ကျခဲ့ပါတယ်။မိဖို့မြန်ဟာလိုသလိုထိန်းကျောင်းလို့ရနိုင်တာမဟုတ်ပဲမြင့်လို့သမျှမြင့်တက်ပြီးသူကြားချင်တဲ့နေရာကြပါတယ်။ဒါကြောင့်အလွန်အန္တရာယ်များလာတဲ့အလုပ်လို့ဆိုရပါမယ်။ဘလိုပင်ဆိုစေကမူဦးကျော်ရင်ဟာအသက်66နှစ်အရွယ်ကွယ်လွန်ချိန်အထိမြန်မာပြည်အရရမှာမီးပုံးမြန်55ကြိမ်စီးနင်းပြသခဲ့ပါတယ်။ရရှိသမျှငွေကြေးအလုံးကိုလည်းလူမှုရရပုံငွေဖြစ်လှူဒန်းခဲ့ပါတယ်။မျိုးချစ်ပုံကိုကြီးပဲဖြစ်ပါတယ်။ဦးကျော်ရင်မီးပုံးမြန်ကြီးစီးပြတဲ့အခါသူ့ကိုအားကျသူတွေအလိုလိုပေါ်လာပါတယ်။ထင်ရှားခဲ့သူတို့ကစတက်မင်းသားကြီးချစ်ဆွေပါ။အေဝန်ဖလင်မှဒရိုက်တာဦးတင်မောင်ရဲကူတဲ့မြားကနန်ရုပ်ရှင်စကားမှာမီးပုံးမြန်စီးပြီးထွက်ပြေးခန့်ပါပါတယ်ပလိတ်တွေကလိုက်လာတာကြောင့်လူဆိုးဖြစ်တဲ့စတန်မင်းသားကရှေ့ကထွက်ပြေးတော့စမ်းကြောင်းဘုံမှာကွင်းရောက်မီးပုံးမြန်စီးဖို့ဟန်ပြင်နေတဲ့ဦးကျော်ရင်ကိုတွန်းဖက်ပြီးလူဆိုးကမီးပုံးမြန်စီးထွက်ပြေးသွားပုံမှာလူဆိုးရဲ့နေရာမှာစတန်မင်းသားချစ်ဆွေကြီးကမီးပုံးမြန်စီးပြီးပါဝင်သို့ဆောင်ခဲ့ပါတယ်မီးပုံးမြန်စီးပြမှုတွေဟိုးလေးကြီးကျော်ဖြစ်တော်လာချိန်မှာအမျိုးသမီးလူဆိုးငေါတော်လည်းပေါ်ပေါက်လာပြန်ပါတယ်အဲ့ဒီမျိုးသမီးဟာတာမွေဗျိုင်းရင်အိုစင်ရက်ရတနာလမ်းမှာနေထိုင်တဲ့ဇက်ပုအမျိုးသမီးတယောက်ဆောင်ဒေါ်မြကြီးရဲ့သမီးမတ်တင်နှုဆိုသူပါမတ်တင်နှုကအသက်20အရွယ်သားရှိပေမဲ့ရဲစွမ်းတတိနဲ့ပြည့်စုံပါတယ်မြန်မာအမျိုးသမီးမတ်တင်နှုမိဘပုံပြစီးပြရမယ်ဆိုတဲ့သတင်းပြန့်လွင့်လာတဲ့အခါဗြိတိရှားကတော့မှစိုးရိမ်မကင်ဖြစ်လာပါတယ်အမျိုးသားနေတော်အသက်အန္တရာယ်ကြီးမားလာတဲ့မိဘပုံပြစီးနေခြင်းအမှုကိုမြန်မာအမျိုးသမီးလေးကိုဗြိတိရှားတို့ကလုံးဝခွင့်မပြုခဲ့ပါဘူးဒါပေမဲ့မတ်တင်နှုကနောက်မှမိဘပုံပြမတ်တင်နှုလို့အမည်တွင်ခဲ့ပါတယ်မိဘမြဦးကျော်ရင်ကိုအားကျသူတွေထဲမှာဦးကျော်ရင်ရဲ့သားဦးကျော်လင်းလည်းပါပါတယ်ဦးကျော်လင်းဟာအသက်15နှစ်သားအရွယ်နိုဝင်ဘာ6/1929မှာဖခင်နဲ့တူဒဝယ်မြို့မှာမိဘမြနဲ့စီးနင်းလိုက်ပါခဲ့ပါတယ်ဦးကျော်ရင်ကွယ်လွန်သွားပြီးနောက်အနှစ်အတန်ကြာမိဘမြစီးနင်းမဲ့သူမပေါ်ပေါက်ခဲ့တော့ပါဘူးဒီလိုနဲ့1959ကစပြီးနယ်တလင်းမြို့တစောင်းတိုင်းမိထုံးပွဲတော်ကျင်းပရေးကော်မတီကမီးပုံးမြန်ကိုလူကိုယ်တိုင်စီးပြနိုင်ရင်စုငွေ1000ပေးမယ်လို့သတင်းစာကကြေညာခဲ့ပါတယ်။ဒါပေမဲ့ဘယ်သူမှမစီးရခဲ့ပါဘူး။နောက်ဆုံးတစောင်းတိုင်းမီးထုံးပွဲကျင်းပရေးကော်မတီဟာရန်ကုန်မြို့မှာနေထိုင်တဲ့မီးပုံးမြန်ဦးကျော်ရင်ရဲ့သားတွေဖြစ်တဲ့ဦးကျော်လင်းနဲ့ဦးကျော်စန်းကာတွန်းကျော်စန်းတို့ကိုတွားရောက်တွေ့ဆုံမြစ်တာရခံပါတယ်။ညီကို2ဦးဟာမီးထုံးပွဲကျင်းပရေးကော်မတီမြစ်ထရခံကံကြောကိုလက်ခံပြီး1960နိုဝင်ဘာ2မှာနယ်တလင်းမြို့အထက်တန်းကျောင်းဝင်းတွင်မှဦးကျော်လင်းကိုယ်တိုင်မီးပုံးမြန်စီးနင်းပြခဲ့ပါတယ်။ဦးကျော်လင်းဟာပြည်တော်စုအလံတော်ကိုဝင့်ရံပြီးတော့မိဖို့မြန်အောင်မြင်စွာစီးနင်းပြပခဲ့ပြီးနယ်တလင်းမြို့လူလူကလည်းတခဲနဲ့အားပေးပါတယ်ဒီသတင်းကို1960ဆယ်လပိုင်း၄ရက်နေ့ထုတ်မြမအလင်းသတင်းစာမှာအကျယ်တဝင့်ရေးသားခဲ့ပါတယ်ဦးကျော်လင်းဟာဖခင်ကိုကျေးဇူးဆက်တဲ့အနေနဲ့မိဖို့မြန်စီးပြရခြင်းဖြစ်ကြောင်းအခုခေတ်လူငယ်တွေမိဖို့မြန်စီးခြင်းကိုမြင်ဘူးကြားဘူးသူပင်အလိုနည်းပါပြီဖြစ်ကြောင်းနောက်ဒီလိုထပ်မံစီးနင်းပြသဖို့သူ့အနေနဲ့မရည်ရွယ်တော့ဘူးလို့ရှင်းလင်းပြောပါတယ်မြမာပြည်ရဲ့ပထမဆုံးမိဘုံမြန်စီသူရဲကောင်းမိဘုံမြန်ဦးကျော်ရင်ဟာ1939 AB 3နှစ်မှာဇာတိချက်မြုပ်ဖြစ်တဲ့ဒဝဲမှာပဲကွယ်လွန်သွားပါတယ်။ကွယ်လွန်ချိန်မှာအသက်66နှစ်ရှိပြီဖြစ်ပါတယ်။ဦးကျော်လင်းစာရေးဆရာဒဝဲကျော်မင်းကာတွန်းဆရာကာတွန်းကျော်စန်းနဲ့ကာတွန်းဆရာမဒေါ်သိန်းရှင်ဟာမိဘုံမြန်ဦးကျော်ရင်ရဲ့သားသမီးတွေဖြစ်ကြပါတယ်။